ဒီမှာတော့ channel ကိုအစင်တဆိုင်အားပေးနားဆင်နေကြတော့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္ဘီယဇလန်းကောင်းလေးတို့ကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်တွေနားဆင်ဖို့အတွက်စာရေးသူရင်မင်းကပ်မလို့ရေးသားထားတဲ့ဖွားမယ်စိန်နဲ့မိုက်တွဲနှက်ချသူများဇလန်းအပိုင်းနဲ့ဇသိမ့်မန်းကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ယော့စင်အောင်မင်းနဲ့မင်းကြီးတို့အဆောင်ကျိုးလက်မဝတ်ထားကြကွာ။ဟာဆရာတကယ်ရလာတာပဲဗျမရရောလားကွာငါ့အဖေကိုပြောလိုက်တာနဲ့ရတာပဲဟုတ်ပါဗျာဆရာမိဘတွေကဆရာကိုအတော်ချစ်ကြတာပဲဗျသူတို့ကငါလိုတိုင်းရစေတယ်ကွာခတ်တာတခုကတော့ငါလိုချင်တဲ့ငွေလောက်တော့ရအောင်မတောင်းပေးနိုင်ကြအောင်ငွေလောက်ဆိုမှဆရာညောင်ပတ်တယ်ငွေလောက်တော့မင်္ဂလာဆောင်ကြတော့မှဆရာဆရာဘယ်လိုစီစဉ်ထားလဲစီအောင်ကအဲ့လိုပြောလာတော့ထုံးမပါဇက်ကိုခတ်တင်းနေစီပြီငွေလောက်လစ်တာနဲ့အရာဆွဲမယ်ကွာမင်းတို့ကလည်းငွေလောက်စောင့်ကြည့်ထားကြဟုတ်ကဲ့ဆရာထုံးမကငွေလောက်လက်လို့မခံဘူးငွေလောက်ရဖို့အတွက်တားစီသည်မြောက်ကိုလည်းရှင်းလင်းပြဖို့ဆုံးဖြတ်ထားတယ်ခွေဝဲစားအောင်မြင့်ငွေလောက်ဒင်းကိုလာလို့ရတယ်ဒီကောင်ကစီအောင်မကြောက်တာပဲဗျကျောက်တို့ဆရာငွေလောက်အသေးလေးချစ်တာတူရအောင်လို့အသိပဲဟုတ်ဗျာထုံးမဟာသူ့ရဲ့ချစ်ရသူငွေလောက်ကိုဖျက်လို့သွားတဲ့အောင်မြင့်ကိုအမုန်းကြီးမုန်းနေပြီလေသူကိုယ်တိုင်ကငွေလောက်ကိုအရယူပြီးရင်အောင်မြင့်ကိုအသေးတက်ပြဖို့တွေးထားတယ်အခုဆိုရင်သူ့ရဲ့အကြံမှန်သမျှကိုကူညီပေးတဲ့စိန်အောင်နဲ့စင်ဝင်းကြီးအကိုကိုလည်းပို့ပြီးပေးကမ်းထားတယ်စိန်အောင်စင်ဝင်းကထုံးမောင်တေဆိုတေရှေဆိုရှေလူတန်းစားတွေဖြစ်လို့ထုံးမစိတ်ချလိုက်တယ်။ထုံးမစိတ်မချတာကငွေလောက်ပဲ။အဲ့လိုနဲ့ထုံးမတို့၃ယောက်ရွာထဲမှာလဲရွာလူတွေတရိပ်မပြုတ်အောင်နေထိုင်ကြတယ်။စားလိုက်တောက်လိုက်ထန်းတော့မှအချိန်ကုန်နေတဲ့ထုံးမကြောင့်ငွေလောက်တော့စိတ်အေးနေကြတယ်။ထုံးမကငွေလောက်ရဲ့အနည်းကိုမသွားတော့ပဲခဝဲဝဲကနေသာအချိန်တွေကိုစောင့်ကြည့်နေတယ်။မိမမိသားတော်တော်ချိန်ချိန်နေတာပါလား။ဟုတ်ပါတော့ငွေလာမင်္ဂလာဆောင်တော့နီးလာပြီကျုပ်သားလည်းသူ့ဝသာသူထန်းတော့သွားလိုက်လဲလိုက်နဲ့အချိန်ကုန်နေတာကြည့်ရတာငွေလာကိုကျုပ်တို့သားလက်လျှော့လိုက်ပြီးထင်မှအဲ့ဒါကောင်းတာပေါ့ကွာမဟုတ်ရင်ငါမှရင်တပူပူနဲ့သူ့အတွက်စိတ်ပူနေရတာဟုတ်ပါတော်သေးရပေါ့ထုံးမောင်ရဲ့မိဘတွေကလည်းထုံးမောင်အတွက်စိတ်အေးနေကြတယ်တန်ဖိုးရွာတရွာလုံးကထုံးမောင်ရဲ့အကြံကိုတော့မသိကြအောင်ဖွားမယ်စိန်ရှိပါသလားခမရ။ဟေးဘသူတော့ဝင်ခဲ့လေ။ဖွားမယ်စိန်ရောက်ကုတ်ပြစ်မှာထိုင်နေတယ်။ခြံဝဲအပြင်ဘက်ကခေါ်တဲ့ကြောင့်ဖွားမယ်စိန်ခြံဝဲအတွင်းထဲကိုဝင်လာခန့်လိုက်တယ်။ခြံဝဲအတွင်းထဲကိုဝင်လာတာကယောက်ျားသားတယောက်။လားကွဲ့ထိုင်။မောင်ရင်ကဘသူများလဲကွဲ့။ဟုတ်ကဲ့။ကျောင်းနမေကကြော်လိုက်မှာဖွား။ကြောက်ခုလာတာကဖွားစီကအကူအညီလေးရချင်လို့ပါ။မောင်ကျော်လိုင်ကဘာအကူအညီများတောင်းချင်လို့လဲကွ။ကျုပ်အခုလိုလာတာဖွားအတွက်အနှောက်အယှက်များဖြစ်သွားသလားဗျာ။ကျုပ်ဘက်ကလည်းမတက်တာတဲ့အဆုံးမအရောက်လာခဲ့ရတာပါ။ဖွားနားလည်ပါလေကွ။မောင်ရင်ဖြစ်ချင်တာသာပြောပါ။ဟုတ်ကဲ့။ကျုပ်နမကအစောကဖွားကိုပြောပြသလိုကြော်လိုက်မှာ။ကျုပ်ကတန်ဖိုးရွာဇာတိပါဖွား။ကျောက်မှာအမေနဲ့ညီမလေးရှိပါတယ်။အခုကျောက်လာရတာကလူရောက်မှ၃ရောက်ကိုရှင်းပြချင်လို့ပါ။ဘလို့ကွ့ကျောက်ကဘာဆိုတော့ဖွားသိမှာပါဗျာ။ကျောက်အခုလာတာကကျောက်ကိုတက်ပြီးကျောက်နမကိုလိုချင်နေတဲ့ထုံးမောင်ဆိုတဲ့အကောင်နဲ့သူ့ဖို့၂ရောက်ကိုတက်ပြချင်လို့ပါ။အလိုမောင်ရင်ရဲ့ဘလို့တွေများဖြစ်ပြခဲ့လို့တော့ဖွားမယ်စိန်ဟာကျော်လိုင်းကိုတနာကယူနာတန်နဲ့မြင်လို့ကျော်လိုင်းညည်းရီကြဆင်းလာပြီးဖွားမယ်စိန်ရောသူ့ရဲ့အဖြစ်ပြက်တွေကိုပြန်လဲပြောပြလိုက်တယ်။အကြောင်းစုံတိသွားတော့မှဖွားမယ်စိန်ကအခုဆိုသူတို့မှအဆောင်တွင်နေဆိုတော့ကျုပ်သူတို့လက်စားချင်လို့မရတော့ဘူးဖွား။သူတို့ကျုပ်နှမလေးကိုကြံနေရတွေကြောက်ကြမိတာ။ကျုပ်မှဒေါသဖြစ်တာကလွယ်ပြီးမတတ်နိုင်ဘူးဗျာ။ဒီလူရုပ်မှတွေကိုမောင်ရင်ကဘလို့ဖြစ်စေချင်တာလဲ
ဖွားစီကိုကြောက်အလင်းစလုံးလာပြီးအကူကြီးတောင်းရတာကကျောင်းတို့မှလည်းမင်းလာဆောင်ရက်ကနေလာပြီတုံးမငါလည်းလူရှိသူရှိကြရဲ့ဘာမှမဖြစ်တယ်လို့ဟန်ဆောင်နေတာတကယ်တော့ဒီကောင်ကအလက်ချောင်းပြီးအပိုင်သိမ်းမှုကြက်နေတာဗျကြောက်လိုင်းရဲ့စကားကိုဖွားမယ်စင်ကကောင်းနေလက်ခံလေကြောက်လိုင်းကဒီတော့ကြောက်လေသူ့ကိုတောင်းလို့မရဖြစ်နေတော့ဖွားကိုအကူကြီးလာတောင်းရတာပါ နောက်တော့ရနေကျောင်းညီမကိုထုံးမလို့အရာခိုးပြကြလိမ့်မယ်ဘွာကျောင်းညီမလေးဘွာဒီကောင်လက်ထဲမှာပေးနိုင်မှုပြဟာဘွာကိုကြီးပေးပါနော်ဖွားမစင်ကညီမအတွက်ပူပန်နေရှာတဲ့ကြော်လံကိုကြည့်ပြီးတက်ပြေးတစ်ချက်ချက်ကဘောင်ရဲ့ဘက်ကဖွားစီကိုလာပြီးအကူကြီးတောင်းတာဆိုတော့ဖွားကိုကြီးပေးရမှာပေါ့ကွယ်ကျေးဇူးတင်ပါတယ်ဘွာဖွားကိုကြီးမယ်ဆိုရင် တန်ဖိုးရွာကဒေါငွေမြနဲ့တမိငွေလားဆိုရင်တရွာလုံးတိပါတယ်ကျုပ်ရဲ့ဧည့်သည်တွေလို့သာပြောပြနောက်ပြီးအခုကျုပ်ပြောတာတွေရောကျုပ်အမေနဲ့ညီမကိုပြန်ပြောပြပေးပါအောင်သူတို့တွေမယုံရင်တော့ဒေါငွေလုံးကိုဥရှိဘာကြည့်ယူတယ်မသိဘူးလို့သာပြောလိုက်ကျုပ်အမေလက်ခံပါလိမ့်မယ်ကျော်လိုင်းဟာဖွားမယ်စင်ကိုသူတို့ရွာကိုသွားရင်အစီအပြေဖို့အတွက်ပြောပြရှာတယ်အဲ့လိုနဲ့ဖွားမယ်စင်ကကျော်လိုင်းတို့ရဲ
ยาวันเดียร์ท่านจีมาไม่มีอะไรเลยเอเดนเนอพี่เจ้าดีจ้าเนาะที่นี่มันน่ามารอพ่อแม่เสียงมองดูมาอุ่นหัวคอเสียวิจ้าวสองก็เปลี่ยนเลยฮะท้าสู้ทุ่มเอาสู้เลยก็งาตัวยกมาแล้วเปล่าจีก้องเจอลูกอ่ะรอด้านเนี่ยตาพี่บ้านเชนเนี่ยเปล่าจอนายเอพี่เจ้าก็ตีตัวจ้าเลยมองดูเนี่ยมองอ่ะขันยังเสียดีเนี่ยเปล่าเลยเฮ้ยเด้ท้าเจ้ามุ่งเลย พ่อรู้เรื่องแต่พ่อยากกอดตัวผมยืดจีพี่ในวิกฤตพ่อตัวเจนี่เช่นทำเปล่าเปล่าเจ้าดูปากกาเส้นเต็มไหมมาอยู่นู่นปากกาเลยเส้นเต็มสวยเนาะพ่อรู้รายอยู่วิตอนนี้สวยตัวเจนี่กว่าพี่เสียไม่พ่อเจ้าเล็บยังมีลักให้ไหมกูจีมาองเลยเอาไว้ซาเลยพาเลยเปลี่ยนองบ่เอ๋งานเลยมีว่ารู้เปล่าวิธีการเลยเปลี่ยนลักให้ไหมกว่ามองดูเนี่ยมาองเปลี่ยนน้อยเลยเนาะ ท้องหาพ่อแม่เสียด้วยอวิสานนั่งสงเล่าแทบไม่เลยมิวเอ๋อเมย์ต่างวันเนี่ยเลยเอลี่อยู่แค่ไปเนาะเจ้าตีว่าเลยเมย์เอ๋ดีพี่สิริยาเมย์เพื่อต่อตัวอยู่ในใจริมเขาละเอว่าเอ๋ยี่โรตามีเลยเอ๋เลยว่าทำไม่ได้เนี่ยก็เอ็งว่าเลยก็ยุ่งใส่เจ้าโอเคว่าเมย์เอ๋เจ้าดูใส่เจ้าสามาร์ตโตโต้เงี้ยสกาว พ่อแม่เสียงเขาหนีไปแล้วบีกูอยากกูว่าเองมาดูรู้อะไรกูสั่งเมียหนีอะไรมาดูเนี่ยมาเอาหน้าเลนเนี่ยยาวละชิมารอพ่อแม่เสียงดูเย่ตั้งพูดว่าคือเสียงของสาธิตทุกคนละแค่เลยตั้งท้องอยู่ในตัวคุยอันนั้นตีลีเดมาดูรู้เย่หน้าเลนเนี่ยเว่พ่อแม่เสียงดูเล็บปากละแค่จ้าเลยเสียงอ้าวงาเปล่าเราไม่มีเนาะวิลล่าอยู่ด้วยอะไรเช่นกับสังจิตัวเดียวแท้จริงเอง อ้าวเรื่องมาขอบยังไงดูเลยลุงเนี่ยน่าจะทำไม่ใช่หรอดีหรอกงานเมนูก็ใส่ชาเช่นเนี่ยใส่ชาว่าเสียเจ้าตัวเวลาสังเกตุว่าเลยจานเนี่ยเสียเวลาเรื่องมาคุ้นละวิตาเจ้าตัวตัวเบลคอว่าจะมาเลยฮะเงาตรงเงาอ่ะเมนูเสียเวลาอยากคุ้นละใช่เงาชอบยังมาหน้าเลนเนี่ยสั่งมาเลยเมนูตาเวลาคุ้นละ รู้ไม่มีอังจวนเอาปากกาเนี่ยปลาละแกจ้ะอ๋อเขาปีเสียเขาปีเสียเอางาทุ่มเอาเยี่ยเจ้าตีตัวเลยเลยทุ่มเอาเราต้องยังหาทุ่มเอาเยี่ยเองไว้ด้วยมาพิจารณาเคลื่อนเอาต่อสายเรื่องเดียวกันไปในใจเลยเจ้าสิริโอ้กองเดียวพ่อดีดูเจ้าสิริใจเลยตัวเราหูจีนใจเลยตัวเราเลยสิ่งเดียวอะไรก็รอทุ่มเอาเยี่ยมีมาเลยเว้ยเจ้า เจ้าดูกาตาตาเลยยิงตัววิธีนี่ละอะคุณเจ้าจี้อะไรหรอที่กองเลือดคุกเจ้าสิ่งนี้ตัวเว้ยเอ๋งานเลือดตัวเว้ยที่ไหนที่กองตู้ปังตีนี่เนี่ยบารีตัวเราเตะเตะตามยืนยันแล้วไม่ติดเจ้าตัวเลยที่เกลี้ยงห้องตาล้มมาเราสู้ยืนเนี่ยต่องานเลือดตีอย่างโจซาจีว่าเอาไม่กว่าตามมาตาตีตามมาบ่เขาพาไปต่อ ทุ่มเอาเยี่ยมีบารีฮะทุ่มเอาแต่ยึดแต่ไม่เจ้า
ထုံးမမှာတော့သူ့ကြံစီရင်းနဲ့သူငွေလောက်ပန်ဆိုင်တော့မယ်လို့တွေးရင်ထုံးမောင်တရားအပျော်ကြီးပြော့နေတယ်ဒီလိုနဲ့ဖွားမယ်စိန်တို့တန်ဖိုးရွာကိုရောက်ရှိလာခဲ့ကြတယ်တန်ဖိုးရွာမှာဒေါငွေမြရဲ့အင်ကိုမေးမြန်းစုံစမ်းပြီးဒေါငွေမြရဲ့အင်စီကိုရောက်လာတဲ့အခါအော်အဲ့တဲ့တွေပါလားလာကြပါဝင်ကြပါဒေါငွေမြဟာသူ့ရဲ့နေအင်ကိုရောက်လာတဲ့ဖွားမယ်စိန်တို့အိမ်ထဲစီဖိတ်ခေါ်လေတယ်ဒေါငွေမြရဲ့အိမ်မှာတမီးဖြစ်သူမွေလာအောင်မြင့်နဲ့အတူတူအောင်မြင့်ရဲ့မိဘတွေလည်းရောက်ရှိနေခဲ့တယ်မင်္ဂလာရဲ့နေပြီမို့ပြင်ဆင်စရာရှိတာတွေကိုပြင်ဆင်ကြဖို့တာမြင်နေကြတယ်ဖွားမယ်စိန်တို့ကိုနေရာထိုင်ခင်းပေးပြီးတဲ့နောက်မှာတော့ဒေါငွေမြကဒီဟာဧည့်သည်တွေကဘယ်အရက်ကများလဲဖွားရောဟာတောင်ထုံးရွာကပါတူမကြီးရဲ့ဖွားနာမည်ကိုတော့ဖွားမယ်စိန်လို့ခေါ်တယ်ဟောဒီကတော့တောင်ထုံးရွာသားတွေဖြစ်တဲ့မောင်တိုးနဲ့မောင်အောင်မောင်ကွယ်အော်ဟုတ်ကဲ့ဒါဖြစ်အခုဒီကိုဖွားရောလာခဲ့တာဘယ်အရေးများရှိလို့လဲဒုံငွေမြအဲ့လိုမင်းလီတော့မောင်တိုးကဟောဒီကဘွားကျုပ်တို့ရွာမှာအလေးစားရဆုံးအားကိုးရဆုံးဖြစ်တဲ့သူပါဘွားသူတက်တဲ့ပညာနဲ့ဒုက္ခရောက်နေတဲ့သူတွေကိုကဲဆဲတယ်။တရေတဆေအောက်လန်းကဝေကအစနေနေဖယ်ရှားသူပေါ့။အဲ့ဒါလို့ပြောလိုက်လို့အခကျင်းငွေယူတယ်လို့တော့မထင်ကြပါနဲ့ဗျ။ဖွားစေတနာဥတီပြီးပဲစီစဉ်ပေးတာ။အခုလာရင်ကိစ္စကလည်းဖွားကိုဟောဒီရွာကဒုံငွေမြရဲ့သားကြော်လိုက်ဆိုတဲ့သူကအပူကတ်လို့ကျုပ်တို့ဒီရွာကိုရောက်လာခဲ့ကြတာပဲအကြီးရဲ့။ဟင်ကြော်လိုက်ကတာမောင်တိုးရဲ့စကားအဆုံးမှာတော့အာလွန်အားအသိကုန်ကြတယ်။တေဆုံးပြီဖြစ်တဲ့ကြော်လိုင်းကအပူကက်လို့လာရတယ်ဆိုတာကြောင့်ဒေါငွေမြနဲ့ငွေလာတို့ဖွားမယ်စိန်တို့၃ယောက်ကိုမယုံကြည်သူလို့ဖြစ်နေတယ်။ဟုတ်လို့လားတော့ကြောက်ကွာဆုံးသွားပြီတော့မဖြစ်နိုင်တာ။ကဲပါလေဒီဟာတူမကြီးရောဟိုတင်ငယ်မရောဖွားအခုပြောပြမယ့်အကြောင်းလေးရောအစိုးတိညားမထောင်ချင်လဲနားထောင်ပေးပါလို့ဖွားဘက်ကမြစ်တာရက်ခိုင်ချင်ပါတယ်ဟုတ်ပါမငွေမြရေဒီဟာဖွားပြောတာလေတေချာနားထောင်ကြည့်ရအောင်ဗျဟုတ်ပါတော့အကြောင်းဆုံးသိအောင်လို့နားထောင်ရအောင်ပါအမရေအောင်မြင့်မိဘတွေကနားချလိုက်တဲ့အခါမှာတော့ဒေါငွေမြဟာဖွားမယ်စင်ပြောပြမယ့်အကြောင်းကိုလက်ခဲကြောင်ခေါင်းကြီးပြလိုက်တယ်အဲ့ဒီကဖွားမယ်စင်ကညနေမှောင်ရင်ပြိုးချိန်ပေါ့အဲ့ဒီအချိန်မှာလဲတော့အလုတ်ကိုလက်ဆက်တက်ပြီးရွာလေးပြန်မှုပြင်ဆင်နေတဲ့လူရတယောက်စီကိုညီမဖြစ်သူရင်းနဲ့လို့ဆိုပြီးလူတယောက်ကလာခေါ်တယ်။လူရွယ်ကလည်းညီမအတွက်စိတ်ပူပြီးလာခေါ်တဲ့လူနောက်ကိုချက်ချင်းလိုက်ပါသွားခဲ့တာပေါ့။ဟိုရောက်တော့ညီမဖြစ်သူကိုမတွေ့ရပဲ။သူ့ကိုဖမ်းချုပ်ပြီးဓာတ်နဲ့ထိုးတက်ပြစ်ကြတယ်လေ။သူ့ကိုတတ်တဲ့လူတွေကလည်းအခုထိလွတ်နေတယ်လို့လူရွယ်လေးကလည်းတရေဘွားနဲ့မကြွလို့ရှာအောင်။အခုလည်းသူ့ညီမလေးဒုက္ခရောက်တော့မယ်ဆိုပြီးဖွားစီကိုလာပြီးအကူအညီတောင်းလို့ဟောဒီအိမ်ကိုရောက်လာခဲ့ရတာပဲကွ။ရှင်။အော်။နောက်ပြီးသူ့မိရမယုံရင်ဒီစကားလေးပြောပြပါဆိုပြီးမှားလိုက်သေးတယ်ကွ။အဲ့ဒါဒုံငွေလုံးမှုဥရှိဘာကြည့်ယူတယ်မသိဘူးတဲ့လေ။အမလီကျုပ်သားပါတော့။အဲ့ဒါကျုပ်သားပါတော့။ဒုံငွေမြဟာအဲ့လိုပြောရင်ငုံချလိုက်တယ်။ဝေလာလည်းမိခင်ကိုကြည့်ရင်မျက်ရည်လေးတွေတရွှဲရွှဲဖြစ်နေရှာတယ်။အဲ့ဒီစကားကျောက်သားကြီးကကျောက်ကိုအမြဲစနောက်နေကြစကားတော့ဒုံငွေမြအောင်ကြည့်လို့အာလုံးစိတ်မကောင်းဖြစ်နေကြရှာတယ်အဲ့ဒီခါအောင်မြကဖွားမယ်စိန်ဆိုတာကျောက်ကြားမှုပါတယ်အခုမှပဲတွေ့မြင်မှုတယ်ဗျဒါနဲ့ဖွားကျော်လိုက်မှုတတ်တာဘသူတွေတုံးဗျနောက်ပြီးကျောက်ချစ်သူငွေလောက်အရလိုချင်နေတာကရောဘသူတွေတုံးပြောရရင်တော့ကွယ်မကျော်လိုက်ပြောသွားတဲ့လူတွေကတော့ထုံးမောင်ဆိုတဲ့လူရဲ့စိန်အောင်စိန်ဝင်းဆိုတဲ့ညီအကိုရဲ့ဆိုပဲ။ဟင်ထုံးမောင်တို့အမလီအမရဲ့ကျောက်ကိုကျောက်ကြောင့်ဒီတော့ကတက်ပြစ်ကြတယ်ဟဲ့တော့။အားလုံးကြော်လိုက်အတွက်စိန်မကောင်းကြတော့လို့ထုံးမောင်ကိုလည်းရွှေရှာမုန်တီးကြလိတော့တယ်။ဒီကောင်အခုတော့ချင်းချင်းသွားပြီးထင်နေတာ။အခုတော့ဒေးကခွေးဆက်ခင်းမှုအသာငြိမ်ပြနေရဦးဗျ။အောင်မြင့်ဒေါသတကြီးပြောလိုက်တဲ့အခါအောင်မြင့်ရဲ့ဖက်ခေကဟုတ်ပါကွာဒီနုလုံးမလုံးရကြတယ်ကျုပ်တို့တကြီးအောင်သွားပြီးတော့ဒီကောင်ကိုကျုပ်သားအတွက်ဖမ်းလိုက်ရမယ်
你爱的老老妈的我都没见。托忙说了，第二个路程他打手诶，这就有多表嘞。那我到底要没事了，哎呀，没听偏了没？比如怕被没一张，你都立刻没拿回没见呢。怕，不如对他老老多。表话表，叫做怕见我对见嘛嘞。怕被没一张啊咯。托忙的奥斯维老哎呀，碰好多耶。地高呢有怕路啊，路走呢怕没。到底有啊嘛呗？哎啦，我拉着别么跟老婆闹婆。阿妹啊，我拉着所有的去表里了。他妈的老爷哥，原来的乖乖乖乖你了吗？王娇兰一旦看见了，电脑立即收了个，跑路不靠跑路呀嘛。咱们来地高呢，老爷抱那边，都陪刘强大来，大别个得来没快，就不靠立刻来到。为了这老人什么不完的过奥面呀，为了帮咱们变你来就多了，为了别多多不修鬼说的，为了也能干的来比且你有该看吗？不哦，爱得了啦，好吧别好吧，爱了所以呢就谁差吧别给毛衣呢，谁心里所以呢花路过毛衣把个爱得了了得了能来打鬼是一张表演，土毛路把个定个么给撇下来没？好个话，谁吃吧，别谁吃吧。跑路来可以要毛来加麻烦，对没耶？阿妹路天没完，天没加呀。张桂明哈，对没撇多靠路，跑没线路的天没有你别先别来嘞。毛多毛懊恼嘞，天没完嘛啥啥呢？阿别别啥到家了，把格里里里嘛阿啥也吃嘞。沙大比罗哪有不准你要太阴里插比家边呢？毛嘟嘟啊，奥面呢不会站那边，花没生下咯，路基里呢是干了生家里的。是啊，我拉罗哎嘛路里一道小里那边。哎，明阿一家来你们好啦，路小嘛不挂。好的是啊，是啊，表的罗呗。看他阿边，阿拉家我拉来都跑路呢。新人也没看到我呀。我听妈的话，他们我一见就哭泣的话，把见面来下。多远了呀？比我高没三级，没地的嘛啦。地的来下，哎，哎里没三级呀？我拉路呢，到云南呀哩。我来没三级，就为了嘛来投币的话，没三级再他们呢，好，很不了啥。我顶我到大背了，阿苦说：“顶呀，我也来搞点呀，一片里面。”我三姐爷了，为哪了？明拉么啥个？有啥子个嘞？表姐了，过年把了，我表他来的。多阿嘞，平时也没沟通忙嘞。比如我三姐为哪哦，看那外国开门了，表表那里，白老一肩膀来挂。哈，这边呢都是我拉挂，好不别啊？是要路面搬车呗？大伯哥，大伯，他们啊，都也是在那个大伯里交了一毛嘞。婆，看到了他们原来也表姐没生气哦，对我那边，原来也留下来，他们没生气哦，大伯家那边了天天加班嘞。阿明啊，都对他们表里了，前年我上街也熬没过，大家来都见面出来没？好个话，我俩来明来也你俩了，都跑了呢，阿多兰那大尾巴，咱们提供见面便宜啊，天呢，好嘛宝贵，这里说了不然么是不贵，咱们我俩别多多，俺要干你阿达来多家吧哦，好个话婆，毛多呢阿米哈，我俩一边多也看了让俺你来把拉家上呢，明来给啥人呢来楼高面家也不呢，哎路呢。你呢？你为的要钱哈喽？马三姐姐啊，我拉罗英国要拉开嘞。阿龙啊嘞，马三姐我一样带这么点靠标价嘞。为了，俺呢要俺老板看到来开吧啦哎。要俺老板呀没得事哦，我们呀就到看来的。阿郎啊，要来来你面嘞，我估计没多呀的物哎。马三姐姐表叫，为了一点点撇脱开嘞。马三姐交给他的尼亚玛，他尼的破门声呀，高音飙了嘛，
ွေလာကဟုတ်ကျုပ်လိုက်ခဲ့ပါမယ်အေးဒါဖြစ်လဲသွားကြရအောင်အေးမဆန်းကြီးခေါ်ရနောက်ကိုဝေးလာလိုက်ပါသွားခဲ့တယ်မဆန်းကြီးကရွာအနောက်ပန်းကိုတွေ့ရသွားနေရမှလူဖြစ်တဲ့နေရာကိုရောက်တဲ့ခါမှာတော့ဝေးလာညို့ကိုထုံးမှန်ကနှုတ်ဆက်စကားပြောချင်လို့တဲ့လူရှိချာတမျိုးတမျိုးထင်မှဆိုးတဲ့လေဒါမို့ငါညို့ညာခေါ်လာရတာပါအေးนี่ตูเนี่ยสึกาขณะပြောလိုက်เนาะဟင်မဆန်းကြီးရဲ့တော့ဘာမှမသိပဲအခုလို့လိုရတဲ့တော့ဘာလို့ပြောတာလဲငွေလာရဲ့ငွေလာပြောမဲ့ဆဲဆဲငွေလာရဲ့အနောက်ကိုရောက်လာတဲ့ထွန်းမန်ကငွေလာရဲ့လက်ကုတ်ကိုလက်ဝါးဆောင်နဲ့ရိုက်ချလိုက်တော့ငွေလာမိမျိုးကလဲချသွားခဲ့တယ်ဟင်ထွန်းမန်နေငွေလာကိုဘာလုပ်လိုက်တာလဲမတွေ့ဘူးလားအခုငါငွေလာကိုခိုးပြတော့မှာဟင်你老姐呢老了要不啦要的这个要的我老爸母我爸母说了吗谁啊你干嘛先来都也能够的别人我托马阿妹比来比闹我老妈起了他不进来比来的我三姐嘞大瑞的文文呢都妈是来的谁啊呢谁问我叫人啊那时候比我比呢哎你请吧呗毛多了路数哈ဒါရီတုတ်တွေကိုစီကန်ဆောင်ထားကြပြီထုံးမောင်တို့ကိုဝိုင်းထားလိုက်ကြတယ်ခမမထားခဲ့တဲ့အချင်းတွေကြောင့်ထုံးမောင်မျက်လုံးပြူးသွားရသလိုတပည့်နှစ်ယောက်လည်းတက်အန်အော်ဖြစ်ကုန်ကြတယ်ထုံးမောင်ကအောင်မြင့်တို့လူအုပ်ကိုကြည့်ရင်ငွေလောက်ကိုလည်းလက်ကမချပွဲ့ချီထားစေပဲဆရာလောအောင်ပြေးပြကျွတ်တို့ဒီကောင်တွေကိုခုခံထားမယ်ဆေအောင်ကအနားကပ်ပြီးပြောလေတော့ဒါကိုရိပ်မိတဲ့အောင်မြင့်ကဟေးထုံးမောင်လက်ပြေဖို့မစင်းစားနဲ့တော့ငါတို့ကမင်းတို့ခုတ်ခိုင်ညတာမယ်မထင်နဲ့ဆရာဒီကောင်ပြောတာနားမထောင်နဲ့လာကြတေချင်းနဲ့ကောင်ရှက်တော့ခဲ့စိတ်အောင်းနဲ့စင်ဝင်ဟာလက်ထက်ကဓာကြီးတွေတဝင်းဝင်းနဲ့ဆင်ခေါ်ကြတယ်လူမလူရင်းကားတွေမို့လူစုဟာတဖြည်းဖြည်းနောက်ကိုဆက်ခွာကြလို့တော့မောက်တူတို့တောင်းရောက်ပဲကြံ့တော့တယ်ကိုအောင်နဲ့ထုံးမငုံရောက်တာကျုပ်တို့ကဒီလူတွေကိုရင်းဆိုင်မယ်ကျေလာကွာဖြစ်တယ်မပူနဲ့ကိုအောင်မြင့်သာငွေလာမပါတော့အောင်ဂယုဆိုင်ဟုတ်ပြီကွာမင်းတို့လည်းဂယုဆိုင်ကြအောင်မောက်တိုးနဲ့မအောင်ဟာစိန်အောင်တို့ညီကိုနဲ့ဓာချင်းရှင်းခုတ်ကြတယ်မောက်တိုးနဲ့စိန်ဝင်မအောင်နဲ့စိန်အောင်သူတပြက်ငါတပြက်ခုတ်လိုက်ရှောင်းလိုက်နဲ့ဓာချင်းပြိုင်နေကြတယ်တစ်ဖက်ကလည်းလူမတ်လူရင်ကညီကိုတစ်ဖက်ကလည်းအများအတွက်အသက်ပေးရတဲ့သူတွေသူတို့ရဲ့ပြိုင်ပွဲကိုဘေးလူတွေကရေတမမနဲ့ချစ်နေကြတယ်။အောင်မြင့်ကထွန်းမောင်ကိုထိုးတက်တော့ထွန်းမောင်ကငွေလာကိုမြေပေါ်ချပြီးအောင်မြင့်နဲ့ပြန်လဲလုံတက်တော့တယ်။တစ်ဖက်မှာရှိတဲ့မောင်တူတို့ကလည်းတိုက်ကြခိုက်ကြရင်းစင်အောင်နဲ့စင်ဝင်းရဲ့ဓာတ်တွေကမြေပေါ်ကိုကျပေါ်နေ။သူတို့ရဲ့ဓာတ်တွေကိုလည်းမြေပေါ်ချလို့လူချင်းသာလုံတက်ကြလို့ရတယ်။အဲ့လိုတစ်ဖက်သုံးယောက်တက်ခတ်နေကြတာငွေလာကိုကျန်တဲ့ရွာသားတွေကသူတို့နဲ့ဝေးရစီကိုဖွင့်ခေါ်သွားကြတယ်။မချစ်ပွဲတွေကသူတပြက်ငါတပြက်ဖြစ်နေကြတဲ့အချိန်ထုံးမောင်ရဲ့လက်မှာဝတ်ဆင်ထားတဲ့အဆောင်ကျုပ်ဟာဘယ်စီကြမှမသိကြသွားခဲ့တယ်။အမောင်ထဲမှာဘေးမှာရှိတဲ့ရွာသားတွေကန်ဆောင်ထားတဲ့မီးတို့တွေကြောင့်သာလူလုံးကွဲမြေကျရတာ။အဲ့ဒီအချိန်ဘေးကရောက်လာမှမသိတဲ့ခွင်းနေကြီးတစ်ကောင်ဟာထုံးမောင်ကိုစူးစိုက်ကြည့်နေတော့ရွာသားတွေသတိထားမိကြတယ်။ခွင်းနေကြီးကသူ့ရွာမှာရှိတဲ့ခွေးတွေထက်ကိုကြီးတယ်သူ့ရဲ့မျိုးလုံးတွေကလည်းအယောင်နဲ့တောက်နေတယ်လို့ထင်ရတယ်။ခွေးနဲ့ကြီးကသူ့ရဲ့သွားကြီးတွေကိုဖျက်လို့ထုံးမောင်ကိုဒေါသတကြီးကြည့်နေတယ်။အောင်မြင့်နဲ့လုံးသက်ရင်အောင်မြင့်တယောက်ထုံးမောင်ရဲ့ဘေးကနေလွှဲထွက်ခွေးနဲ့ကြီးကထုံးမောင်စီကိုခုံဝင်လို့ထုံးမောင်ရဲ့လက်ပြုံးကိုကတ်ဆွဲလိုတော့တယ်။ဝူဝူဝါဝါအော်ဟစ်တန်တွေကြောင့်စိန်အောင်တို့လည်းလုံးသက်ကြီးရက်တန့်သွားခဲ့တယ်။သူတို့မြင်နေရတာကသူတွေနဲ့မြင်မကောင်းအောင်ဖြစ်နေတဲ့သူတို့ရဲ့ဆရာထုံးမောင်တယောက်ခွေးနဲ့ကြီးရဲ့ကဲ့ဆွဲခြင်းကိုမချိမဆက်ခံစားနေရတယ်ခွေးနဲ့ကြီးကိုဘယ်သူမှလည်းမဆွဲရကြအောင်နောက်ဆုံးတော့ထုံးမောင်တယောက်ခွေးနဲ့ကြီးရဲ့လက်ချက်နဲ့တေဆုံသွားခဲ့တော့တယ်စိန်အောင်တို့လည်းထုံးမောင်တေဆုံသွားတော့မချိတင်ခင်ငိုကြွေးကြပါတော့တယ်အောင်မြင့်တို့လူစုဟာရုတ်တရက်ဖြစ်ပြက်သွားတဲ့အဖြစ်ပြက်ကြောင့်ဘာမှမတက်နိုင်ကြအောင်ကဲစိန်အောင်မင်းတို့ဆရာတော်သွားရှာပြီအခုမင်းတို့ကိုတကြီးလက်အပ်မယ်ငွေလာကိုမကောင်းကျင်တဲ့ကိစ္စတင်မဟုတ်ဘူး။ကြော်လံကိုတတ်တဲ့အမှုနဲ့ပါ။မင်းတို့ကိုအပြစ်ပေးခိုင်းမယ်။ဘာကွာ။ငွေလာကိစ္စထားပါတော့
cho là kia sao ngó luôn là ba sao luôn đấy. Ê, sai lắm mà sai là cả. Mì nó nhiều cái đấy. Họ để tuyết xuống này đấy, ở quê tôi à, phía bên này mẹ quá. Họ bị là. Ông mi trả lại để tôi lui ở quê sao rồi. Ai đi ở quê sao rồi à? Cho là ngồi tết sinh ngày quê sinh cái đấy ở quê sao rồi. Thì đó mà sinh ông luôn nhảy chào bác cái đấy. Nó trên này mình đã mở rồi. Thôi mà nhà thằng ngà biết nên luôn là cái đấy. Anh mà lấy ý. Ông mi nó thôi mà ngồi ở mi phải lại đó. Tết tiền này được quá số rồi. Đối với cả tất chi phá biểu cao mà lấy ý. Tôi lại mất tất cả rồi vậy. Ê hệ, đàn này thú mà ngô cắt tay đoàn là khuyên này chí xù ra. Ê lì khuyên chí hạ, chá chín bèo đoàn là xù về. Ngà thì nọ, chô lại ngà tay hê bò này, khuyên chí tuyệt phát xe mê thú mà ngô lạ xa chí lạc đàn mà bó ý. Hốc mẹ trọ, mà yáy nè cầm, tí ra lòng nè tí đi. Chóa tù đi hạ, thú mà ngô này, thú mà ngô cắt tay đoàn là khuyên này chí cháu nè cô bèo xù nè chá lấy. Phá ý, ở khu số cho tụi mình là miếng là sao nọ mẹ. Cho ta lên ở trò là dì dù vì cứu tụi chú mẹ. Đã chẳng phá rồi dù mà biến cháu bà tí nè ổ. Trong người nhà ấy ở bèo, phá mẹ sẽ lấy cả khó nhìn lại đi. Ông nhìn lại, màu đồ lù như cô nhí bằng mà chích hình xa đi. Màu đồ mà ông nụ hà, ông nhìn nụ yên miếng là sao đi mà cả. Cho lại ở trò ở lù nè cái sao đi mà bà. Đang nhìn lên nhí bảo vệ cô nhí bí lì đó. Đang bố dù hà rì hà khi mình lòng mà sống phía cháu rồi đi. Xem ông nó nhị cô hả, thật chí cao mù nè thang chào tỏa tỏa lộ. Thú mở yên mì ta xu hả lấy, ta trời dù chô mẹ phía nữa lấy. Thả bên mẹ, ta phía tù mà mẹ mù chào, đồ người mẹ cô lá yào đăng mà khe chả tỉ lấy. Bởi lý tầm nhà xế, phá mẹ xin nè mà tuyên nè chào tù mẹ xa lăng ngào đá lọc bà bè nó. Nhá xin áp bí gây chào là bởi lý tầm tù ưu chiến xíu, chế dù thú bè tỉ xí tỏa lộ. Sa yế tù yên mì kèm lộ lấy, chế thì giờ là linh hồn tiên sa bị cái này tụi cậu ra chém mặt được cứu mình với chị bà đấy. Bởi thế mà alo mẹ, càng ngao chơi biểu hiện chơi chém mặt chơi nữa cô, ở trên tàu là bao giờ này cha bà sẽ sinh.